ကျွန်တော်တို့ဒီကောင်းသောအောင်မြင်ခြင်းအတိတ်ပဲရှိတော့အောင်မြင်ခြင်းနဲ့ပဲအောင်မြင်ခြင်းနဲ့အတူကျွန်တော်ရှေ့ဆက်ရှောင်မယ်ကျွန်တော်ရဲ့အမှုပညာဟာလည်းစစ်စစ်တွေပဲပြီးသွားမှာဥကျော်ဟင်းရဲ့ဟိုဘယ်လိုပြောမလို့အမှုပညာနွားနို့နွားနို့စစ်စစ်ရေးမရောဘူးလေအဲ့တော့ဥကျော်ဟင်းရဲ့ခြေပြားကိုမမေ့တော့မှသူ့ရဲ့ခြေမုံလောက်တော့ရောက်အောင်တော့စူးစမ်းရမှာပေါ့နော်ဘတ်ဆောင်ဖြစ်နေပါပြီခမ်းရကျွန်တော်ကတော့လေတချင်တော့အောင်မြင်မကြောကြလူကြိုက်နေကြတဲ့ဇမင်းသားလေးတယောက်ပါခမ်းရအဲ့တော့ငါဘူးမှမသိသေးဘူးဟာအခုချိန်မှမမေးတက်ရင်လို့ကျွန်တော်ကိုသိလာတဲ့ချိန်မှကျွန်တော်အရင်တော့ဇက်မှာတပည့်အောင်ဘယ်ရောက်ကုန်တာတုံးလို့ဘာလဲဇက်ပွဲရောက်သွားကျွန်တော်အရင်တော့ဇမင်းသားလေးအာမရဘူးဘလောက်ပဲဒီနေပဲပါကျွန်တော်လှုပ်ရှားလှုပ်ရှားကိုယ့်ရဲ့အမိမြေတပင်ကိုတော့လွမ်းတာပေါ့ဗျာကကျင်တာစိုးကျင်တာပေါ့နော်အဲကျွန်တော်ဒီဟိနေဒီရဲ့ပေါ့နော်ကျွန်တော်တို့ဒီပလဲယသနာကျွန်တော်တို့ပွဲတော်လေးကိုတဖက်တလန်းနေမာမီတက်တော့ငလမတို့မာယာတို့ပါတယ်ဆိုတော့ဟိုအားပေးတဲ့ပရိသတ်တွေရောဒီပြီးတော့ဟိနေဒီကိုဝယ်ယူအားပေးတဲ့ကစတမာတွေရောသူတို့ပျော်ရွှင်မှုလေးတွေပေါ့နော်တယောက်ချင်းကြအားလုံးပျော်ရွှင်မှုလေးပီတိလေးဖြစ်သွားရအောင်ဆိုပြီးအဲ့ဒီစိတ်နဲ့ကျွန်တော်တို့ပွဲတက်လာခြင်းဖြစ်ပါတယ်ဒီပွဲလေးကခက်အကဲကဲတက်လာတာဘာဖြစ်လို့ဆိုတော့ကျွန်တော်ကဒီကလုံးမှာဇလန်းတွဲရိုက်နေတာရိုက်နေတဲ့ကလုံးကနေကျွန်တော်ဒီကိုညာတွင်းချင်းပေါ့နော်ဒါတိုက်မောင်းလာပြီးဆင်းလာတာနော်ဒီမနက်မှရောက်ရအောင်နော်ဒီမနက်မှရောက်တာအာဒီမနက်ရောက်ပြီးချင်းအိမ်ကိုအထုပ်တွေချရေမိုးချိုးပြီးကန့်ထွက်လာတာဒါစင်ကတော့လုံးဝနော်ဂျာမန်ဆန်လာသူလဲတားလာသူဘယ်လောက်ထိကြောင်လာကျင်လဲဆိုလို့ချင်းသားတို့အကြီးရလေဒီဟိနေဒီပွက်တက်ကိုတတ်မယ်ဆိုတည်းရပါနော်သူတို့နောက်တဲ့တပတ်ချိုလောက်တည်းကသူကသပင်သွားဖျောက်ထားတာသပင်ကိုသူကနော်နှစ်ရက်တခါသွားသွားဖျောက်လာတာအခုဖျောက်သွားတော့လိုက်ချင်အပလဲကြိုက်ကြဘူးဆန်းစင်းကပြောရဲမာမီတက်တာလေးကြိုက်လားတဲ့ကြိုက်တယ်ဆိုရင်ကြိုက်ရင်ဝဲတဲ့စားတာပါကြိုက်တယ်စားတယ်လိုက်ပလဲနဲ့ပတ်သက်တဲ့အမှတ်ရတာပါရှိတာပေါ့ကျွန်တော်အရင်တော့ဇမင်းသားဆိုတော့လေအဲ့လိုပလဲတွေပဲဆွဲကားတာလေပလဲပတိတွေဆွဲကားတာဆိုတော့အဲ့ဒီတုန်းကအဲ့ဒီမှာသူကပလဲအပေါ်စားတွေပလဲဟိုဘယ်လိုပြောမလို့ကော့ပလဲတွေရှိတယ်ကျွန်တော်တို့ကတော့အဲ့တော့ကျွန်တော်ကပလဲအကောင်းသားလေးဆိုလို့ရှိရင်သူကလေလုံးဝပလဲရောင်လေးကနစ်ပြီးတော့ကြည်နာပဲနောက်ကြည်လေးပေါ့အဲ့တော့အဲ့လိုပေါ့ပလဲနဲ့ပတ်သက်တဲ့အတွေ့အကြုံတွေကတော့ကျွန်တော်ဇက်ကိုင်းနဲ့တော့ပလဲတွေတော့ဆွဲခဲ့တာပေါ့လေအခုတော့အစ်စ်ဆွဲရတယ်ကိုယ်တော့အစ်စ်ဆွေရတယ်အဆိုင်ရှင်အမားနဲ့ကွာလဲအမိတသဘောကျတဲ့ဆိုရင်တဲ့သူတဆက်ပေါ့နော်ရောင်းလိုက်မယ်တဲ့အေးဘောဆူတိုင်းပတ်စံနဲ့ဝယ်ရမှာဆူတာတော့ဒီဘိုက်ထဲမှာများနေပြီပေါ့နော်ဝယ်မှာဟိနေဒီမှာဝယ်မှာဟဲ့ဟိနေဒီမှာဝယ်မှာနောက်ပြီးတော့ဒီဟိနေဒီကကြတော့ကျွန်တော်နှစ်နှစ်အထက်ပေါ့နော်ဝယ်ယူတည်လားမသိဘူးအဲ့သူတို့အားလုံးကပြန်ရောင်းတဲ့အချိန်မှာပဲပြည့်အလဲထက်အရှုံးမရှိဘူးအဲ့တော့အဲ့အတွက်လဲကျွန်တော်တို့ customer အတွက်ဒါသတင်းကောင်းလေးပေါ့ဒါဒီနေ့ဆိုလို့ရှိရင်ကျွန်တော်ဒါ3500ကျပ်ကြော်တယ်ပေါ့နော်တခြားတမိုးရှိတယ်နော်ကန်ဆယ်မဲ့တွေရောငွေသားတွေရောပလဲယသနာတွေရောခုနနိုင်ပြီးပြီနော်နိုင်ပြီးပြီနော်စောနာမဲမယူခင်တော့ဘာလို့ပေါက်လိုက်ကြတာပုံမဲ့လောက်ဆက်ပေါက်ပုံမဲ့လောက်ဆက်ပေါက်တယ်ဒီမယူခင်တယောက်တည်းကိုပေါက်တာနော်မယူခင်တယောက်တည်းကိုပေါက်တာဟာဝမ်းသာတာပေါ့ဗျာစီးပွားရေးလုပ်ငန်းရှင်တွေပေါ့နော်အကောလုံးပေါ့နော်မာမီတက်တို့အာယုံစိုက်မှုလေးတွေခံရတယ်သူတို့တတိထားတာလေးသူတို့ရဲ့ပြောမယ်ဆိုတလေးလေးစားပွက်တက်ဖိတ်တာလေးပါခုနောက်ပိုင်းမှာဖြစ်လာတော့ကျွန်တော်တို့အတိုင်းထက်အလွန်ပေါ့နော်ပြောတယ်ပီတိဖြစ်တယ်ဟိုစူးစမ်းမှုလေးအရာထင်တာစူးစမ်းမှုအရာထင်တယ်ပေါ့နော်နောက်တစ်ခုကကြာတဝူးမြတ်တာတဝူးစေတနာပေါ့စူးစမ်းတိုင်းနဲ့လည်းဘယ်သူမှတော့အတိမတ်မပြုကြပါဘူးဒါပေမဲ့တို့တော့တဝူးမြတ်တာတဝူးစေတနာဆိုတဲ့အတိုင်းလုပ်ငန်းရှင်တွေရဲ့မေတ္တာကြောင့်ကျွန်တော်တို့ဒီနေရာမှာဒီလိုရောက်ခဲ့ရတာပေါ့နော်ဒါပေမဲ့ဘာကြောင့်ရောက်ခဲ့ရတယ်လဲလို့နောက်ကြောင့်ပြန်ကြည့်ရင်ကျွန်တော်တို့အားပေးတဲ့မြန်မာနိုင်ငံပြည်တွင်းပြည်ပကလေးတွေလူကြီးတွေတို့တို့အားပေးတဲ့အားပေးမှုကြောင့်မာမီတက်ကိုလုပ်ငန်းရှင်တွေကလက်ခံတာပေါ့နော်အဓိကတော့ပရိသတ်တွေရဲ့ကျေးဇူးကြောင့်ကလေးတွေကြောင့်ပါကျွန်တော်တို့အဖွဲ့စည်းတစ်ဖွဲ့မှာပေါ့နော်ကျွန်တော်တို့ဥမာဆိုကြပါဆိုလုပ်ငန်းရှင်ပဲဖြစ်ဖြစ်ဘာပဲစီးပွားရေးပဲဖြစ်ဖြစ်အဖွဲ့စည်းတစ်ဖွဲ့မှာကကျွန်တော်ဖြစ်ပျက်တဲ့သဘောတရားတွေကွဲပြတ်တတ်တဲ့အရာတွေအများကြီးရှိတယ်အဲ့ဒါကိုခေါင်းဆောင်ကြောက်ကတိထားမယ်ဒါမျိုးကိုကိုကတိထားမှထိန်းချောင်းတတ်မယ်ထိန်းချောင်းတတ်မှကိုကဥမာပေါ့ဖြစ်လာနေတဲ့အလားအလာကိုကိုကချိုးပိတ်ထားတာတို့အဲဖြစ်သည့်ဖြစ်တတ်တဲ့အရာကိုကိုကဖွင့်ပေးလိုက်တာတို့ဒီလိုလေးအရှင်လေးသွားတာပေါ့အဲ့လိုသွားမှပဲကျွန်တော်တို့โอ้เนี่ยอเผ่ซีเนี่ยตีดักไข่มีมาป่ะเนาะเอาไอ้หลุนี้ตั้วอ่ะป่ะอ๋อตัวเนี่ยเปียงเลยมั้ยแม่เออเฮาเตเออกูก็ชื่อด่าป่ะเออกูก็ชื่อด่าป่ะเออมออี้อ่ะชื่อซะเนี่ยตัวก็เปียกนี่ลุล่ะกูเนี่ยเมบาฮะอะรอมายาเนี่ยเปียงเล่นหมู่เลยบาเล่นชื่อตัวเลยสรแล้วอีแท้ติ๊ดต่อเนี่ยหมายซ่อนไหนตั้วบีนอกแท้ตะคูอ่ะตัวกูตัวละปะเลยตูตีตั้วบีเออซะเมนนี่ตัวกูเผ่าเลยบีเลยအာဇမင်းတပင်းနှစ်ပင်ဖြူလာတာနဲ့ तू ကရှော့နဲ့တန်းတုံးလားအနဲ့ရောင်တန်းဆိုးတာပဲဟမ်
အမလာအဲ့ဒါနေပါပြီလို့ဟောတားတော့နဲ့သွားတော့တင်းတင်းတဲတဲလေးပြအောင်အော်အမလေးစပင်းဖြူတာမတင်းတဲဘူးပေါ့အမလေးဟဲ့လှလိုက်တဲ့စင်ကြီးချာအေးဗောကျွန်တော်တင်းတယ်ဘူးသူပြောင်းလဲပြန်မေးတားတွေအတွက်ကိုသားတွေဟောโอเคလှလိုက်တဲ့စင်ကြီးစင်ကြီးစောင်းမြန်ဖင်ကူးထိုင်တာလားမသိဘူးနော်စင်ကြီးစင်လက်စင်နေရွက်နဲ့ပြောလိုက်တာမှမလေးသူလှကျင်လို့မဟုတ်ဘူးတဲ့ပြောပါဆက်ပြောပါမင်းစကားကလည်းဒီမှာတက်နေပါတယ်နောက်ပြီးတော့အားပေးတဲ့သူတွေကနော်အားပေးတဲ့သူတွေလည်းလှပေးရတာဗောသူတို့သူတို့ညောင်တော့သူတို့လှကျင်လို့မဟုတ်ဘူးသူတို့ညောင်တော့သူတို့လှကျင်လို့တားတော့တားလှကျင်လို့တားပတ်တာလောက်ထားတာမတားစောစောစီးတားသမင်သွားညက်ထားတယ်တားဒီဘွဲတို့ဇပင်ဆန်းခေါင်းလေးကမထတဲ့ညီလေးကောက်ကောက်ကောက်ပေါင်းပေါင်းပေါင်းကောက်ကောင်းကြီးစွတီးတာဟိုကောင်းလေးကပစုံကမင်းညီလေးကိုကြီးကိုကြီးသာကိုကြီးစိုးပြီအေးကိုကြီးကိုမင်းဇပင်ညက်ပြုံးကွာဆိုတာတန်းလူဘာဝချလာတာသူကလည်းအိမ်ငယ်ငယ်နဲ့ညက်ပြီးလိုက်တယ်နောက်တော့တစ်ချက်ထိပါလားမသိဘူးချွေးတင်တယ်ဆိုဆက်နေနောက်ကအဲအလုပ်ရဆက်ပြောဗာလေးလုပ်ပြောစီးပွားရေးလို့ပဲပြောမှာပေါ့နော်ကျွန်တော်တို့ကအပြင်စီးပွားရေးသိပ်မကျွမ်းကျင်ဘူးမကျွမ်းကျင်တော့ညီကိုညောင်တိုင်မင်လိုက်အဲ့တိုင်မင်နိုင်တဲ့ဥစ္စာကိုဘက်ကိုလှည့်ဖို့ချိန်ရတာချိန်မရအောင်အပြင်စီးပွားရေးဘက်ကိုလှည့်ချင်မရအောင်အားပေးတဲ့ပရိသတ်တွေရဲ့အားပေးမှုကလည်းဘလောက်တောင်ဒီနောက်ပိုင်းမှာများလာလဲဆိုမမီးတက်တို့ရားလို့တောင်ကုတ်ချိန်မရှိဘူးအဲ့လောက်ကိုအခုကျွန်တော်ဆိုလို့ရှိရင်ဒီကလော့တက်တဲ့ရန်ကုန်ပြန်ဆင်းပြီအခုနောက်တစ်ခါပွဲတက်ပဲကလော့အရင်တက်ပြီအခုဒါအခုကုထက်တက်မှာဒါဆိုရင်3ကောင်းမြောက်အဲ့ဒါလည်းတက်လိုက်စင်းလိုက်ပဲဇလန်တို့ရဲ့ဆန်းရက်ကိုပြီးသေးပါတော့ဟုတ်တယ်ဒီကြားထဲကျွန်တော်တို့ရဲ့ပေါ့နော်ရွာကပေါ့နော်ဇာတိရဖုံဖုံဆရာတော်ဘုရားဥသုမနာနဲ့ပြန်လည်တော်မူသွားတယ်လေအဲ့ဒါလည်းကျွန်တော်ကလည်းကိုယ့်ရဲ့ကိုယ့်ဇာတိကိုယ့်ရဲ့ဆရာတော်အရင်ကြီးဆိုတော့ကျွန်တော်ကိုယ်နဲ့ပြန်ပြီးတော့အင်းကျူအောင်ပဲပေါ့နော်အင်းကျူပေါ့ကျွန်တော်အင်းကျူတစ်ခါမှတော့မကျူဘူးဒါပေမဲ့ကိုယ့်ဆရာတော်ဆိုတော့လည်းတက်တလောက်မှတ်တလောက်ပေါ့နော်ကျူပြီးပါဆိုတော့လည်းကျူရမှာပေါ့လေဆရာတော်ကအသက်တတ်တော်ကတော့80နီးပါးတော့ရှိသွားပါပြီပြန်လည်တော်မူသွားလို့အဲ့ဒါအင်းကျူပဲတော့သွားအောင်ဘတ်ဆောင်ဖြစ်နေပါပြီခမ်းရောကျွန်တော်ကတော့လေတချင်တော့အောင်မြင်မကြောကြလူကြိုက်နဲကြတဲ့ဇမင်းသားလေးတယောက်ပါခမ်းမြောင်ကြောကြလူကြိုက်များအဲ့တော့ငါဘူးမှမသိသေးဘူးဟာအခုချိန်မှာမမေးတက်ရင်လို့ကျွန်တော်ကိုတိလာတဲ့ချိန်မှာကျွန်တော်အရင်တော့ဇက်မှာတမေအောင်ဘယ်ရောက်ကုန်တာတော့လို့ဘာလို့ဇက်ပွဲရောက်သွားကျွန်တော်အရင်တော့ဇမင်းသားလေးအာမရဘူးဘလောက်ပဲဒီနယ်ပဲပါကျွန်တော်လှုပ်ရှားလှုပ်ရှားကိုယ့်ရဲ့အမိမြေတပင်ကိုတော့လွမ်းတာပေါ့ဗျာကကြင်တာစိုးကြင်တာပေါ့နော်အင်းကျော်ဘလောက်လိတာတော့တက်တလောက်မှတ်တလောက်လေးပဲဟိုကျွမ်းကျင်တဲ့အစင်ထဲမှာတော့ကျင်းသေးတယ်လုံးဝမပါဘူးတက်တလောက်မှတ်တလောက်ဆိုကိုကငကိုကြီးကလည်းဟိုဘယ်လိုပြောမလို့တွတ်တွတ်တိတိရအရန်လိလာတာဟိုအဲ့တော့ကိုရှင်းမှဆိုရင်လည်းတကယ်အင်းကျူတကယ်ဟိုဘယ်လိုအဖေဆရာတွေအမေအမတွေရှိရလေတို့တကယ်အင်းကျူကြားလေးစိန်တို့လည်းရှိတာပဲနောက်ပြီးတော့ခရမ်းကြီးကြီးမားတို့ဟာအများကြီးပဲအများကြီးပဲရှိတယ်ဒါပေမဲ့သူတို့တော့ဘယ်မိမလဲကိုကဟိုပြောဒီပြောဟိုငုံဒီငုံဒါပဲရတယ်အလေးလာထားတာလားဟုတ်ပါဟိုနည်းနည်းပါးပါးကိုကျွန်တော်ဆောင်ပြလို့ဥပမာတော့ဒီကျွန်တော်ရဲ့ဆရာရန်ကုန်ပန်းရချမ်းချမ်းမို့လေသူအေးအကျူအရန်ကောင်းတာသူအေးအကျူလာလာတဲ့လေအလူကြီးသမောင်ငါ့ရဲ့အကြောင်းကြီးမှာလူပြည့်ဆီကတိုက်မြတ်လိုက်ခြင်းကြည့်ရတာငါ့ရဲ့အကြောင်းအတွင်းမှာအလူတွေမြက်လုတ်သလားမသိဘူးဟဲ့ကတိန်မြက်ခင်းလားငါတို့ရဲ့ဆရာတော်ဖခင်ရဲ့မွေးနေလားအဲဒါအဲ့လိုပုံစံမသိအမှန်တော့ဆရာတော်ဖခင်ရဲ့ဇာပနာပေါ့ပြီးတော့မှမင်းအခုမှငါတို့ရဲ့အကြောင်းတော်ကိုမင်းရောက်လာခဲ့တယ်ပေါ့ဟုတ်လားဟင်အဲဆရာတော်ဖခင်ကအဲမေးပြီးပါအဲ့ချိန်မှာအေးမင်းအကြောင်းတင်နေအမှန်အလောင်းတော်ကြည့်ပြီးတော့အမှန်လားဆိုတော့အဲ့လိုငိုကြတာပေါ့ဗျာကန်တူရှင်းပြတော့ကိုအဆန်းကျူးနေရတယ်ဟောကျွန်တော်တို့သပင်သမားဆိုတော့နည်းနည်းသပင်အမှုအသွေးလေးတော့ထည့်ပြောစင်တာပေါ့ဇမင်းသားဆိုတော့ဇက်ခုံမောင်ရဇက်မှုသွားပေါ့ကင်မရာရှိရောက်တော့လေကင်မရာအန်တင်ပေါ့အဲ့လိုပြန်ပြောင်းတာပေါ့နော်သူညာနဲ့သူပေါ့သူညာဒါမဲ့ကျင်းနေတယ်ကျွန်တော်မြန်မာနိုင်ငံပြည်သက်ကပြောလို့ပြောတာမဟုတ်ရမ်းမိုက်တယ်ဒီလူဇက်အန်တင်ပါနေပြီလားဒီလူနည်းနည်း6တောက်ဖြစ်နေပြီလားအန်တင်ကိုကြီးလိုက်တယ်သိတယ်ကျွန်တော်လည်းအဲ့လိုမျိုးမဖြစ်အောင်အန်တင်တေချာလောက်ရတယ်အဲ့ဒါမှကျွန်တော်ပြိဿကဒီလိုအားပေးမှာပေါ့နှုတ်မဆိုကျွန်တော်ရေးဘောစီပုံစံမဖြစ်ချင်ဘူးနောက်ပြီးတော့ကျွန်တော်ရဲ့အောင်မြင်ခြင်းကအတိတ်ပဲရှိချင်တယ်အတိတ်ပဲမရှိတဲ့အောင်မြင်ခြင်းနဲ့ကျွန်တော်ဒီဆိုရှယ်မီဒီယာရှေ့မှာကင်မရာရှေ့မှာကျွန်တော်စကားမပြောချင်ဘူးလိပ်ပြမလုံနံပါတ်1ဒီအရေးကြီးတာဒီအတိတ်ပဲရှိတဲ့အောင်မြင်ခြင်းဖြစ်ရမယ်ကိုယ့်အတွက်အတိတ်ပဲရှိရင်ရှိကိုယ့်အတွက်အတိတ်ပဲမရှိရင်အများအတွက်အတိတ်ပဲရှိအဲ့ဒီနှစ်ခုလုံးအတိတ်ပဲမရှိဘူးဆိုရင်တော့အဲ့ဒါကောင်းသောအောင်မြင်ခြင်းမဟုတ်တော့ဘူးအဲ့လိုရှိအဲ့တော့ကျွန်တော်တို့ဒီကောင်းသောအောင်မြင်ခြင်းအတိတ်ပဲရှိတော့အောင်မြင်ခြင်းနဲ့ပဲအောင်မြင်ခြင်းနဲ့အတူကျွန်တော်ရှေ့ဆက်ရှောင်မယ်ကျွန်တော်ရဲ့အမှုပညာကလည်းစစ်စစ်တွေပဲပေးသွားမှာဥကျော်ဟင်းရဲ့ဟိုဘယ်လိုပြောမလို့တော့အမှုပညာနွားနို့နွားနို့စစ်စစ်ရေးမရောဘူးလေအဲ့တော့ဥကျော်ဟင်းရဲ့ခြေပြားကိုမမေ့တော့မှသူ့ရဲ့ခြေမုံလောက်တော့ရောက်အောင်တော့စူးစမ်းရမှာပေါ့နော်
နောက်ထပ်ကတော့အများကြီးပဲအနုပညာပတ်သက်လို့ကတော့ကျွန်တော်အနုပညာသင်တန်းလေးပေါ့နော်အဲ့လိုပုံစံလေးဖွင့်မယ်ပေါ့နော်ကိုယ်လည်းဇမင်းသားဆိုတော့လေဇဝနာပိုင်းသူလေးတွေလည်းကျွန်တော်ဆန်တဲ့တိုင်မြင်ပြီးတော့အကလေးတွေသင်မယ်ပေါ့အဒီတရုပ်ဆောင်နဲ့ပတ်သက်တော့လေတရုပ်ဆောင်ပညာရက်လေးတွေကိုတိတလောက်မှတ်တလောက်တက်တလောက်ပါဟိုပညာရှင်အစ်မမဟုတ်ပါဘူးကိုကတော့အနုပညာသမားစစ်စစ်ပညာရှင်တော့မဟုတ်ဘူးအဲ့တော့ကျွန်တော်တိတလောက်တက်တလောက်လေးတွေကိုဝါသနာပါတဲ့ညီငယ်မောင်မယ်လေးတွေကိုကျွန်တော်တို့ပြန်ပြီးပို့ချပေးမယ်ပေါ့နော်လက်ဆင့်ကမ်းပေးမှာပေါ့အဲဒါပါပဲဟိုကြီးကျယ်ပြောတာမဟုတ်ဘူးကျွန်တော်တိတဲ့တက်တဲ့သူလက်ညှိုးထုတ်မလွယ်ဘူးဒါပေမဲ့ကျွန်တော်တိတလောက်လေးကိုပြောပြတာဟဲ့အဲ့လိုပေါ့ကျွန်တော်တက်တရအမမတော်အမတက်တရကျွန်တော်မတက်ဘူးအဲ့တော့ကျွန်တော်တောက်ကမတူကြဘူးအဲ့ဒီသဘောတရားလေးနဲ့သင်သွားမှာပေါ့နော်အားအရာတော့အမပြောလို့မရသေးဘူးသင်တော့ပြောမရသေးဘူးတက်ချင်တဲ့သူကြတော့ကျွန်တော်အများကြီးပဲအားကြီးပဲမာမီတက်တရုပ်ဆောင်တာကြိုက်လို့မာမီတက်ပြီးတော့ဟိုရွှေမျိုးဇလန်ထဲမှာလေရွှေရှိမှအမျိုးတော်ချင်တဲ့အမျိုးဆိုရဲအဲ့လိုပြောထားတဲ့ဥစ္စာဆိုသူတို့အဲ့လိုအိုင်တင်လေးတွေနဲ့သူတို့လာတက်ချင်တဲ့ကြိုက်တယ်ပေါ့အဲ့တော့ဆိုတော့ကိုကအေးဟုတ်ပြီကိုယ်သင်တန်းဖွင့်အမှန်တော့ကိုယ်ဖွင့်မဲ့အစီအစဉ်မရှိဘူးသူတို့ပြောလို့ဖွင့်မဲ့အစီအစဉ်ဖြစ်သွားတာဒါပဲဖွင့်ပါပါအမလေးဒီတော့ရောက်တင်ပေးမှာအမလေး तू ကသင်တန်းဆရာမကြီးသင်တန်းဆရာမကြီးသင်တန်းကတော့နံပါတ်1ကျွန်တော်ပေါ့လေကျွန်တော်တော့ဒီရောဒီရဲ့အနည်းဘယ်လိုပြောမလဲဘယ်လိုပြောမလဲဦးစီးဦးကန်တယောက်နေနဲ့ကျွန်တော်ပဲအော်ဂနိုက်ဇာပေါ့အဲဟောကျွန်တော်ပဲအဓိကပြရမှာပေါ့ကျွန်တော်သူများကိုဆင်ရလုပ်ဖို့ဆိုတာလေသူဆရာဆရာဆရာပညာကိုပြန်ယူရအောင်မယ်လေဟုတ်တယ်မလားကျွန်တော်ဆရာပြောခဲ့တာတခုရှိတယ်ဆရာလုပ်ဖို့လွယ်တယ်ဆရာလုပ်တတ်ဖို့ခက်တယ်ရှင်းတယ်အဲ့ဒီဖေကအဲ့မင်းဟိုလည်းဒီရလည်းအဲ့ဆရာလုတ်လို့ရလွယ်တယ်ဒါပေမဲ့ဆရာကောင်းပီတာဖို့ဆရာစစ်ဖို့ကြတော့ခက်ခဲတယ်တဲ့အဲ့တော့ဆရာဆိုတော့ဝါသနာစင်နာအနစ်နာအဲ့၃ခုအဲ့၃ခု ਨੇ ပြီးပြီလားဆိုတော့ဟောမပြီးသေးဘူးအများကြီးရှိသေးတယ်တကယ်တော့လေအဲ့တော့ဆရာလုတ်ဖို့ဆိုတော့ကျွန်တော်တော်တော်နည်းနည်းစူးစမ်းအောင်ကဲအားလုံးပဲကျေးဇူးအများကြီးတင်ပါတယ်ဒါကတော့ကျွန်တော်မာမီတက်ပေါ့နော်ကျွန်တော်ညီလေးငလန်းမနဲ့ဒီကမာယာဆိုကျွန်တော်အရှိပါပဲကျွန်တော်တို့ထောက်ရမြေတားမပြတ်ပဲနဲ့ချစ်ခင်အားပေးပါအောင်ရှစ်လျှောက်ပြီးတော့ကျွန်တော်တို့အလုပ်တွေလည်းကျွန်တော်လုပ်ဖို့အများကြီးကလန်းထားပါသေးတယ်ရှိပါသေးတယ်အဲ့တော့ကျွန်တော်ရဲ့စူးစမ်းမှုတီကနံပါတ်1ပါပရိသတ်အားပေးမှုကနံပါတ်1ပါဒါကြောင့်မာမီတက်ရှိနေသူပရိသတ်ရှိနေသူပရိသတ်ရှိနေသူမာမီတက်ရှိနေမှာပါဒါကြောင့်ကျွန်တော်ရဲ့ဟာသလေးတွေကိုလည်းနောက်နောက်ထွက်ပေါ်လာရင်အားပေးကြည့်ရှုပါအောင်လို့မြန်မာနိုင်ငံကလေးလူကြီးအားလုံးကိုဖိတ်ကြရင်ပြပပရိသတ်တွေကိုလည်းပြောချင်ပါလေခင်ဗျာ